Now you are listening to Tusita's lecture on English grammar and use, the book for intermediate students, third edition, Raymond Murphy, Cambridge University Press. Now I'm going to read Unit 36, Word. ဒီအခါမှာ word ရဲ့အသုံးအဆွဲကိုလေ့လာပါမယ်။ A ကိုလေ့လာမယ် We use word apostrophe T wouldn't when we imagine a situation or action we think of something that is not real တို့က word ကိုသုံးတယ် word ရဲ့အတူပုံစံက apostrophe T negative ဆိုရင် wouldn't အဲ့ဒီ word ကို when we imagine a situation or action အခြေအနေတစ်ခုသို့မဟုတ်လုပ်ဆောင်ချက်တစ်ခုကိုစိတ်ကူးရင်ပြောတဲ့အခါမှာစိတ်ကူးရင်တဲ့အခါမှာစိတ်ကူးတဲ့အခါမှာ word ကိုသုံးတယ် word နဲ့ wouldn't ကိုသုံးတယ်အဲ့ဒါက we think of something that is not real အစစ်အမှန်မဟုတ်တဲ့တစ်စုံတစ်ရာကိုတို့စဉ်းစားတာအဲ့တော့အစစ်အမှန်မဟုတ်တဲ့တစ်စုံတစ်ရာကိုစဉ်းစားပြီးပြောမယ်ဆိုလို့ရှိရင် would တို့ wouldn't တို့နဲ့ပြောတယ်နမူနာဝက်ကြပဲကြည့်မယ် It would be nice to buy a new car but we can't afford it ကားအသစ်တစ်စီးလောက်ဝယ်ရရင်ကောင်းမှာပဲဒါပေမဲ့တို့မတတ်နိုင်ဘူးအဲ့ဒီအဓိပ္ပာယ်ရှိတယ်အဲ့တော့ကောင်းမှာပဲဆိုတော့ future အဓိပ္ပာယ်ပဲအဲ့တော့ would နဲ့သုံးတယ်နောက်တစ်ခု I'd love to live by the sea ပင်လယ်ကမ်းခြေဘေးမှာနေချင်လိုက်တာဒါပေမဲ့မနေနိုင်ဘူးနေဖို့မဖြစ်နိုင်ဘူးဒါစိတ်ကူးရင်ပြီးပြောတယ် I would love နောက်တစ်ခု A Shall I tell Chris what happened ဘာဖြစ်သွားတယ်ဆိုတာ Chris ကိုပြောပြလိုက်ရမလား B No I wouldn't say anything ငါဆိုဘာမှပြောမှာမဟုတ်ဘူးဒီမှာ I wouldn't လို့သုံးလိုက်တယ်အဲ့ဒါဘယ်လိုအဓိပ္ပာယ်ထွက်လဲဆိုတော့ I wouldn't say anything in your situation မင်းအနေထားမှာဆိုလို့ရှိရင်ငါဆိုဘာမှပြောမှာမဟုတ်ဘူးဒါလည်းစိတ်ကူးရင်ပြောလိုက်တာကိုယ့်အတွက်ပြောတာမဟုတ်ဘူးသူ့အတွက်ငါသာဆိုရင်ဆိုဒါလည်း if pattern တုန်းက second condition နဲ့အတူတူပဲ if plus verb 2 would plus verb 1ပုံစံတွေကပုံစံနဲ့ပြောတာနောက်တစ်ခုလေ့လာမယ် We use would have done when we imagine situations or actions in the past would have done ကိုတို့သုံးတယ်ဘယ်အခါမှာသုံးလဲဆိုတော့ when we imagine စိတ်ကူးတဲ့အခါမှာ situations or actions in the past အတိတ်တုန်းကအခြေအနေတွေအတိတ်တုန်းကလုပ်ဆောင်ချက်တွေကိုစိတ်ကူးပြီးတော့ပြောတဲ့အခါမှာစိတ်ကူးပြီးပြောတဲ့အခါကျတော့ဘယ်လိုလဲဆိုတာကြည့်အောင် things that didn't happen ဖြစ်မသွားတဲ့အရာတွေအတိတ်တုန်းကဖြစ်မသွားခဲ့တဲ့အကြောင်းအရာတွေအခြေအနေတွေလုပ်ဆောင်ချက်တွေမဖြစ်ခဲ့တာကိုဖြစ်ခဲ့တဲ့ပုံစံမျိုးဖြစ်ခဲ့ရင်ကောင်းမှာပဲဆိုတဲ့စိတ်ကူးရင်ပုံစံမျိုးနဲ့ပြောရင် would have past participle နဲ့သုံးတယ်နမူနာဝက်ကြတွေလေ့လာမယ် They helped us a lot I don't know what we'd have done without their help They helped us a lot သူတို့ငါတို့ကိုတော်တော်ကြီးကိုအကူအညီပေးခဲ့တယ်I don't know ငါမသိဘူး what we'd have doneဆိုတာက we would have done ပါပဲအတူရေးထားတာ without their help သူတို့အကူအညီတာမပါခဲ့ရင်ဘာလုပ်ရမယ်မှန်းငါမသိဘူးဘာလုပ်ခဲ့ရမယ်ဆိုတာဘယ်လိုလုပ်လိုက်ရမယ်ဆိုတာကိုငါမသိဘူးလို့ပြောတာအဲ့တော့အခုတော့သူတို့အကူအညီကြောင့်ဘာလုပ်ရမယ်ဆိုတာသိခဲ့တယ်လုပ်နိုင်ခဲ့တယ်အဲ့တော့လုပ်နိုင်ခဲ့တဲ့ဟာကိုသူတို့အကူအညီတာမပါရင်လုပ်နိုင်ခဲ့မှာမဟုတ်ဘူးဆိုတော့တကယ်ဖြစ်ခဲ့တဲ့ဟာမဟုတ်ဘူးအဲ့ဒါကိုစန့်ကျင်ဘက်ပုံစံမျိုးနဲ့ပြန်ပြီးစဉ်းစားပြီးတော့ပြောတာအဲ့ဒါမျိုးကို would have past participle နဲ့သုံးတယ်နောက်တစ်ခုလေ့လာမယ် I didn't tell Sam what happened ဘာဖြစ်သွားလဲဆိုတာ Sam ကိုငါဘာမှမပြောခဲ့ဘူး Sam ကိုမပြောခဲ့ဘူး He wouldn't have been pleased သူကျဉ်းနှံ့မှာမဟုတ်ဘူးဘာဖြစ်သွားလဲဆိုတာကို Sam ကိုငါမပြောခဲ့ဘူးသူကျဉ်းနှံ့မှာမဟုတ်လို့ပြောလိုက်ရင်ကျဉ်းနှံ့မှာမဟုတ်ဘူးဒါကြောင့်ပြောခဲ့သလားမပြောခဲ့ဘူးအဲ့ဒါလည်းစိတ်ကူးရင်ပြီးပြောတာ wouldn't have been pleased ဆိုပြီးတော့ would have past participle သုံးသွားတယ်ဒါကတတိချာချာ
နာနဲ့ချွတ်ချွတ်အထိပ္ပယ်ကိုလေ့လာကြည့်မှသဘောပေါက်မယ့်အရာဖြစ်ပါတယ်နောက်တစ်ခုကြည့်မယ် compare would do and would have done အဲ့ဒီနှစ်ခုကိုပြန်ပြီးသူရှင်းပြမယ်ပထမတစ်ခု I would phone Sue but I haven't got her number now ဒါအခုလောလောဆယ်ပြောတာ I would phone Sue ဖုန်းကိုငါဖုန်းဆက်မှာ but I haven't got her number ဒါပေမဲ့သူ့နံပါတ်ငါမှမရှိဘူးအဲ့နံပါတ်မရှိဘူးဖုန်းကဆက်ချင်တယ်ဖုန်းဆက်ချင်လိုက်တာနံပါတ်ကငါမှမရှိဘူးအဲ့ဒါ would နဲ့ပြောတယ်ဒါလည်းစိတ်ကူးပြီးတော့ပြောလိုက်တာနံပါတ်အဲ့တော့နံပါတ်မရှိတဲ့အတွက်ကြောင့်ဖုန်းကဆက်လို့မရဘူးဆက်လို့မရတာကိုဆက်ချင်နေတာအဲ့ဒါကို I would phone would verb 1သို့မဟုတ် would infinitive နဲ့သုံးတယ် now would have past participle သုံးတဲ့ပုံကိုကြည့်မယ် I would have phoned Sue but I didn't have her number past ဒါကအတိတ်ကအကြောင်းနောက်ကဝေကြလေးပဲအရင်ကြည့်လိုက်မယ် I didn't have her number သူမရဲ့နံပါတ်ကငါမှမရှိခဲ့ဘူး I would have phoned Sue ဖုန်းဆက်မိခဲ့မှာသူ့ကိုစူးကိုဖုန်းဆက်ချင်ခဲ့လိုက်တာဒါပေမဲ့နံပါတ်ကမရှိခဲ့ဘူးအဲ့လိုမျိုးအဲ့တော့ပြစ္ဆုတ်ပံနဲ့အတိတ်ကွာတယ်လို့သွားတွေ့ရတယ် would ကိုတွေ့လို့အတိတ်လို့သွားပြီးတော့မှတ်လို့မရဘူး would plus verb 1ပုံစံက if plus verb 2 would plus verb 1ဆိုတဲ့ပုံစံနဲ့သွားတဲ့ပုံစံသူက unreal situation အစစ်အမှန်မဟုတ်တဲ့အနေအထားကို present ကာလမှာပြောတာပြစ္ဆုတ်ပံကာလမှာပြောလို့ရှိရင် would plus verb 1နဲ့သုံးတယ် would plus have past participle နဲ့ကြတော့အတိတ်တုန်းကလုပ်ချင်ခဲ့တဲ့အရာကိုပြောတယ် I would have phoned Sue အဲ့ပုံစံမျိုးနောက်တစ်ခုကြည့် I'm not going to invite them to the party ငါသူတို့ကိုပါတီပွဲကိုဖိတ်မှာမဟုတ်ဘူး They wouldn't come anyway ဘလို့ဖြစ်ဖြစ်သူတို့ကလာမှာမဟုတ်ဘူးအဲ့တော့ they wouldn't come anyway ဆိုတဲ့နေရာမှာကြည့်မယ်မဖိတ်တော့ဘူးသူတို့ကလည်းလာမှာလည်းမဟုတ်ဘလို့ဖြစ်ဖြစ်လာမှာလည်းမဟုတ်ဘူးဒါလည်းပဲ imagine အနေအထားကိုစဉ်းစားပြီးတော့ပြောလိုက်တာနောက်တစ်ခုကြည့်မယ် I didn't invite them to the party သူတို့ကငါပါတီပွဲကိုမဖိတ်ခဲ့ဘူး They wouldn't have come anyway ဘလို့ပဲဖြစ်ဖြစ်သူတို့ကလာခဲ့မှာလည်းမဟုတ်ဘူးဒါကြတော့အတိတ်ကိုပြောတဲ့အတွက်ကြောင့် would have past participle နဲ့သုံးသွားတယ်ဒီအနေထားတွေနှစ်ခုစလုံးက imagine လုပ်ပြီးတော့ပြောတာ imagination တွေပေါ့သူတို့က real situation တွေမဟုတ်ဘူးစိတ်ကူးထဲမှာပုံဖော်ပြီးတော့ပြောလိုက်တာ I'm not going to invite them to the party မှာပြန်ကြည့်မယ်သူတို့ကိုပါတီပွဲကိုငါဖိတ်ဖို့စီစဉ်မထားဘူးမဖိတ်တော့ဘူးဆိုတော့ they wouldn't come anyway ဖိတ်မဖိတ်သူတို့ကလည်းလာမှာလည်းမဟုတ်ဘူးဆိုတဲ့ပုံစံမျိုးအဲ့တော့အပေါ်ကပြောတဲ့အတိုင်းပဲ imagination ဆိုတော့စိတ်ကူးရင်ပြီးတော့သူပြောလိုက်တာ wouldn't come anyway လာမှာမဟုတ်ဘူးအဲ့တော့ဖိတ်ရင်တော့လာမှာပေါ့အဲ့ဒီပုံစံမျိုးနောက်တစ်ခုကြည့်မယ် we often use word in sentences with if see unit 38 to 40 38ကနေ40ထိကိုလေ့လာပါတဲ့ would နဲ့ပတ်သက်ပြီးတော့ would go in sentences with if နဲ့တွဲပြီးတော့ would go if နဲ့တွဲပြီးသုံးထားတဲ့ဥစ္စာတွေကို38ကနေပြီးတော့40ထိအဲ့ဒီ lesson တွေမှာကြည့်အောက်ကနမူနာဝါကြရေးပြမယ် I would phone Sue if I had her number ဒီပုံစံကိုတွေ့ပြီးဒါ if နဲ့တွဲပြတဲ့ပုံစံ I would phone က would plus verb 1နောက်မှတွေ့လိမ့်မယ် if plus verb 2 if I had အဲ့ဒီ had က verb 2 past tense verb နဲ့သုံးတယ်အဲ့တော့ past tense verb နဲ့သုံးလို့ရှိရင်နောက်မှ would verb 1ပုံစံနဲ့လာတယ်ဒီပုံစံက if ရှစ်တင်ရေးလို့ရှိရင် if I had her number comma I would phone Sue အဲ့ဒီပုံစံဖြစ်သွားမယ်ဒါက unreal situation အစစ်မှန်မဟုတ်တဲ့အနေအထားကိုပြစ္ဆုတ်ပံကာလမှာပြောတာ
Nama phone number that she lowered, Sue will post a lime. Mandigata, phone number Gakuma Mashibu, phone less Adomiao. Now the coup. I would have phoned Sue if I'd had her number. If I had her number. That condition. Below let's see, you got if plus had plus past participle. If plus past perfect code, now got would plus have past participle. Taga a taydonga a yago pura, a taydonga nasimando a yago pura, and real situation. Mapikerago, pitching damu, Pikerago, Mapike and damu, Elunia Murimantone. A Rudy Malebe, Mapikera, pitching apples and a dona. Namaga, Nambaga Mashige, Duma Nambaga Mashige, ooh. Ada Mashido, if I see that she get Lucian, Ponsa catching like that, I don't know. A day don't have a daughter. Ponabadangama, she get Luaro, Ponsa Lighting, they get up, Pomasalaya, a day don't have a daughter. Be Lame, compare will and would. Will get a Dubonzanga apostrophe LL, would get a Dubonzanga apostrophe D. I'm gonna watch out, Jimmy. I'll stay a bit longer. I've got plenty of time. Will not done it. Did it the net a darling or nail man? I've got plenty of time. Nama chain in Aishi. That got real situation. Real situation to Kenima. I don't will not done it. They did a darling my target. Not cool would not done it. I'd stay a bit longer, but I really have to go now. So I can't stay longer. They bega. Didn't net a jolly donation there? Davime? A good night to get wired on me. Tajao, na, Dichaja, Nina Nobu. Ramanina Nagu, Nation there. Look your deck. Neither Nation at having a manina. Thought of Dodging at having a Madonna. I come you my wood net done. Jido deals and real situation. And real situation to came alone nambu. Aram you with a gooby biora, wood net done. I'd stay a bit longer, but I really have to go now. Didn't the net a jolly don't like that, Dabime, a good, the kid, fly out of me. That would be that not cool lame. I'll phone Sue. I've got her number. Lilaji. Will not donor. Sue will pounce a lime. I've got a number on Amatu Natashi there. The Keloma, the real situation, will not donate. Not a would not donate. I'd phone Sue, but I haven't got her number. Sue will pounce such a like that, Tabimet Duma number Gangama Mashiru. So I can't phone her, Duma pounce a lumiao. And real situation, say Gubi of Yora. Pomasa Nainago, Ponsalumapin Nainago, such a net, Bozanet, Piora. Load the Lochene, Tabima Lonago, Tajan Wood Natone. I'd phone Sue, Ponsalachene, Ponsalima, Ponsa Gama, but I haven't got her number, Tabimet. Ponamaganishu. Now the Kuji sometimes would, wouldn't is the past of will, won't. The color would to wouldn't do will the won't to ye past tense prepare the color prepare. Would got will get past tense. Wouldn't got won't get past tense. Positive past tense and negative past tense for a present and past version be GMA. Tom got Yobi. I'll phone you on Sunday. The name of my man going upon some man, the present galama don't like there. Will. Erago past tense mat, Pelopian Tomele. Tom said he'd phone me on Sunday. Tom got your he would phone me on Sunday. The name of Ponsa Mel, Tom got your gate. Era di Wajarema, past tense Ponsana don't worry. Will phone up, would phone shit worry. How to keep.
Anne ကပြောရင် I promise I won't be late ငါနောက်မကျပါဘူးလို့ကတိပေးတယ်ဒါ won't ဆိုပြီးတော့ present ကာလသုံးထားတယ်နောက်မကျဘူးအဲ့ဒါကိုအဲ့ဒီအချိန်ပြီးသွားတဲ့အခါကျတော့နောက်ပိုင်းကျမှပြောတဲ့အခါကျတော့ Anne promised that she wouldn't be late Anne ကကတိပေးသွားတယ်သူမနောက်မကျပါဘူးလို့အဲ့တော့သူမနောက်မကျပါဘူးလို့ Anne ကကတိပေးသွားပါတယ်ဆိုတဲ့အခါမှာ she wouldn't be late ဆိုပြီးတော့ past tense နဲ့သုံးသွားတယ်နောက်တစ်ခု Liz damn the car won't start တေးလိုက်ပါတော့ဒါ damn ကတော့ဆဲတာပဲတေးလိုက်ပါတော့လို့ပဲဘာသာပြန်လိုက် damn the car won't start ကားဆက်ကမနိုးဘူးဟဲ့နိုးတော့မှာမဟုတ်ဘူးဟဲ့ the car won't start ဆိုပြီး present ကာလမှာသုံးတယ်အဲ့ဒါကိုနောက်ပိုင်းကြာတော့မှပြန်ပြောတဲ့အခါကျတော့ Liz was annoyed because her car wouldn't start Liz ကတော်တော်လေးစိတ်ပြတ်သွားတယ်ဘာဖြစ်လို့လဲဆိုတော့ her car wouldn't start သူမရဲ့ကားကမနိုးမှာမဟုတ်တဲ့အတွက်ကြောင့်အဲ့တော့ကားဆက်မနိုးတဲ့အတွက်ကြောင့်မလို့စိတ်ပြတ်သွားတယ်ဆိုတဲ့အခါမှာ wouldn't start ဆိုပြီးတော့ past tense နဲ့သုံးသွားတယ်ဒီအပိုင်းလေးက would နဲ့ wouldn't က will နဲ့ won't က past tense ဖြစ်တယ်ဆိုတာကိုရှင်းတာ C ကိုလေ့လာမယ် Somebody wouldn't do something is equal to he or she refused to do it တစုံတစ်ယောက်က wouldn't do something တခုခုကိုမလုပ်တော့ဘူးဆိုတာက he or she သူမဟုတ်သူမဟာ refused to do it အဲ့ဒါကိုလုပ်ဖို့ညှင်းဆိုတာပါတဲ့ဒီမှာကျတော့ညှင်းဆိုတဲ့အဓိပ္ပာယ်မလုပ်ဘူးလို့ညှင်းဆိုတယ်လို့အဓိပ္ပာယ်ထွက်တယ်တဲ့နမူနာဝါကျလေ့လာကြည့်မယ် I tried to warn him but he wouldn't listen to me ငါသူ့ကိုကြိုးစားပြီးတော့သတိပေးခဲ့တယ်သတိပေးဖို့ကြိုးစားခဲ့တယ်ဒါပေမဲ့သူကငါစကားနားမထောင်ဘူးဆိုတော့ငါစကားကိုနားမထောင်ခဲ့ဘူးသူကငါစကားကိုနားထောင်ဖို့ညှင်းဆိုခဲ့တယ်ငါစကားကိုနားမထောင်ခဲ့ဘူးရတော့ he wouldn't listen to me ဆိုပြီးတော့ wouldn't နဲ့သုံးသွားတယ်I wouldn't ဆိုတဲ့ဒီ negative စကားလုံးကဒီနေရာမှာ refused ဆိုတဲ့အဓိပ္ပာယ်ပြောက်တယ်နောက်တစ်ခုကြည့်မယ် the car wouldn't start ဆိုသုံးတာဟာတဲ့ it refused to start ဆက်ကသူနိုးဖို့ရအတွက်ညှင်းဆိုခဲ့တယ်အဓိပ္ပာယ်ကတော့ဆက်ကမနိုးဘူးအဲ့တော့သူက negative တွေပဲဆက်မနိုးဘူးသူငါစကားကိုနားမထောင်ခဲ့ဘူးဆက်မနိုးခဲ့ဘူးအဲ့ဒီအဓိပ္ပာယ် refused ဆိုတဲ့အဓိပ္ပာယ်ရောက်ပါတယ်နောက်တစ်ခု you can also use would when you talk about things that happened regularly in the past would ကိုမင်းသုံးလို့ရပါသေးတယ်တဲ့ when you talk about things အကြောင်းအရာတွေအကြောင်းကိုပြောတဲ့အခါဘယ်လိုအကြောင်းအရာတွေလဲ that happened ဖြစ်ခဲ့တဲ့ regularly ပုံမှန် in the past အတိတ်တုန်းကပုံမှန်ဖြစ်ခဲ့တဲ့အကြောင်းအရာတွေအကြောင်းကိုပြောတဲ့အခါမှာ would ကိုသုံးလို့ရသေးတယ်နမူနာဝါကျကြည့်မယ် When we were children we lived by the sea in summer if the weather was fine we would all get up early and go for a swim အဲ့ဒါက we did this regularly ဒါကိုတို့ပုံမှန်လုပ်ခဲ့တယ်အတိတ်တုန်းကပုံမှန်လုပ်ခဲ့တဲ့အကြောင်းလေးကိုပြန်ပြောတာဘာတွေနဲ့ပြောကြလဲဆိုတော့ would နဲ့သူပြောတယ်ပြန်လေ့လာကြည့်မယ် when we were children ငါတို့ကလေးဘဝတုန်းက we lived by the sea ပင်လယ်ကမ်းခြေဘေးမှာနေခဲ့ကြတာပေါ့ in summer နွေရာသီမှာဆိုရင် if the weather was fine ရာသီဥတုလေးများတာယာပြီဆိုလို့ကတော့ we would all get up early and go for a swim အဲ့ရစောကြီးထပြီးတော့ရေကူးသွားကြတယ်ရေကူးထွက်ကြတယ်အဲ့မှာ would get up would go for a swim အဲ့ဒါဒီဝါကြမှာ would ကိုသုံးတာကအတိတ်တုန်းကပုံမှန်ဒီလိုအနေထားမျိုးမှာဒီလိုပုံမှန်လုပ်ခဲ့ကြတယ်လို့ပြောချင်ရင် would နဲ့သုံးတယ်နောက်တစ်ခုလေ့လာကြည့်ရင်ရှင်းမယ် Whenever Richard was hungry he would walk out of the room Richard စိတ်ဆိုးတဲ့အခါတိုင်းဒါအတိတ်တုန်းက Richard စိတ်ဆိုးခဲ့တဲ့အခါတိုင်းသူအခန်းပြန်ထွက်သွားမယ်ဒါသူလုပ်နေကြ regularly ပဲစိတ်ဆိုးတိုင်းအခန်းပြန်ထွက်သွားတယ်
အဲ့ဒီမှာလည်းအတိတ်တုန်းကအကြောင်းအရာကိုပြောတယ်ပုံမှန်လုပ်တတ်တဲ့အကြောင်းအရာမျိုးဖြစ်တဲ့အတွက်ကြောင့် would နဲ့သုံးတယ်အဲ့ဒါလေးတွေကိုတွေ့ရတယ်ဗါလေနောက်တစ်ခါ with this meaning would is similar to used to ဒီအဓိပ္ပာယ်နဲ့ဆိုလို့ရှိရင် would က used to နဲ့သွားပြီးတော့ဆင်တူတယ်တဲ့ see unit 18ကိုပြန်ကြည့်ပါတဲ့ဝကြလေးက whenever Richard was angry he used to walk out of the room Richard ဆိုတဲ့အခါတိုင်းသူအခန်းပြင်ကိုထွက်သွားလေးရှိတယ်ဒါအရင်တော့ကလုပ်ခဲ့တာအခုတော့မလုပ်ဘူး used to အရင်တော့ကလုပ်လေးလုပ်ထားရှိခဲ့တာအဲ့တော့ဆင်တူတယ်ဒီလိုပုံစံမျိုးမှာ would be used to နဲ့ဆင်တူပါတယ်ဆိုတာတွေ့ရပါတယ်လေ့ကျင့်ခန်းလေးတွေသွားကြည့်မယ် exercises 36.1 write sentences about yourself imagine things you would like or wouldn't like မင်းအကြောင်းဝကြလေးတွေရေးပါပြီးတော့ you would like မင်းလုပ်ချင်တာ or wouldn't like မလုပ်ချင်တာမင်းလုပ်ချင်တဲ့အရာတွေမလုပ်ချင်တဲ့အရာတွေကို imagine စိတ်ကူးပါတဲ့စိတ်ကူးပြီးပြောရမှာအဲ့တော့ဒီဝကြတွေရဲ့အဖြေတွေကိုတော့အဖြေမှန်တွေကအဖြေတွေနဲ့ပဲဒါလိုက်ပဲပြန်ရှင်းပြလိုက်မယ် 1 a place you'd love to live would love to live ပေါ့မင်းနေချင်တဲ့နေရာတစ်ခုအဲ့တော့ကိုကဘယ်လိုပြောရမလဲ I'd love to live by the sea ပင်လယ်ဘေးမှာနေချင်လိုက်တာဒီလို would နဲ့သုံးလို့ရှိရင်အခြေအနေကစိတ်ကူးပြောတာအမှန်တကယ်မနေနိုင်ဘူး 2 a job you wouldn't like to do မင်းမလုပ်ချင်တဲ့အလုပ်အဲ့တော့ဒီထဲမှာဘာလုပ်ထားလဲဆိုတော့ကိုမလုပ်ချင်တဲ့အလုပ်က I wouldn't like to be a teacher ဆရာမဖြစ်ချင်ဘူးဒါလည်းတွေးပြီးတော့ပြောတာဆရာမဖြစ်ချင်ဘူး3 something you would love to do မင်းလုပ်ချင်တဲ့တစုံတရာအဲ့တော့မင်းလုပ်ချင်တဲ့တစုံတရာကသူ့ရဲ့အဖြေမှန်လေးထဲမှာ I'd love to learn to fly a plane လေယာဉ်ပျံမောင်းတတ်ချင်တယ်လေယာဉ်ပျံမောင်းနီးသင်ချင်တယ်အဲ့တော့လေယာဉ်ပျံမောင်းသင်ချင်တယ်ဆိုတဲ့အခါကျတော့စိတ်ကူးပြီးတော့ပြောတာပဲဒါစိတ်ကူးရင်စကားပဲI'd love to learn to fly a plane လေယာဉ်မောင်းတယ်လေယာဉ်ပျံတယ်ဆိုတာကို fly a plane လို့သုံးတယ်ဆိုတာကိုဒီ drive a plane လို့တော့မသုံးနောက်တစ်ခု 4 something that would be nice to have ကိုမှရှိရင်ကောင်းမဲ့တစုံတရာအဲ့ဒါကြတော့ it would be nice to have a big garden ပန်းခြံအကြီးကြီးတစ်ခုသို့မဟုတ်ဥယျာဉ်အကြီးကြီးတစ်ခုရှိရင်ကောင်းမှာပဲဒါလည်းစိတ်ကူးပြောတာအဲ့လိုမျိုးဖြစ်ချင်တယ်အဲ့ဒါလေးဥယျာဉ်အကြီးကြီးရချင်တယ် 5 a place you'd like to go to မင်းသွားချင်တဲ့နေရာ I'd like to go to Mexico ကိုသွားချင်တယ်ဒါလည်းစိတ်ကူးထဲမှာစိတ်ကူးရင်နေတော့မှရှိသေးတယ်သွားချင်တယ်ဟုတ်ပြီ 36.2 complete the sentences using would plus the following verbs in the correct form ဝတ်တွေကိုဖြည့်မယ် would ကအောက်မှာပေးထားတဲ့ကရိယာတွေနဲ့ကိုမှန်ကန်တဲ့ပုံစံသုံးပြီးတော့ဝတ်ကြတွေဖြည့်မယ် verb တွေက be နှလုံး do နှလုံး enjoy နှလုံး have pass stop 1 they helped us a lot I don't know what we would have done without their help သူတို့တော်တော်ကူညီခဲ့တာသူတို့ကူညီတာမပါဘူးဆိုလို့ရှင်ဘာလုပ်ရမလဲဆိုတာကိုငါမသိဘူးအဲ့တော့တကယ်တော့လုတ်တက်သွားခဲ့တယ်ဒါလည်းပဲအတိတ်တုန်းကဟာကို unreal situation imagine လုပ်ပြီးတော့စိတ်ကူးပြီးတော့ပြောလိုက်တာ 2 you should go and see the film ဒါကြတော့အတိတ်မဟုတ်တော့ရုပ်ရှင်ကိုမင်းသွားကြည့်တဲ့နယ်ပြစ္ဆုတ်ပံမှာပြောနေတာအဲ့တော့မင်းကြိုက်မယ်ဒီလိုဖြစ်မှာပေါ့ရုပ်ရှင်သွားကြည့်ရင်အဲ့ဒီရုပ်ရှင်ကိုကြိုက်မယ်ဆိုတော့ enjoy you would enjoy it အတူရေးလို့ရှိရင် you'd enjoy it apostrophe နဲ့သုံးမှာ
Mẹ ở đâu của chạy mà mình yêu xin ba chi tiền đấy mình chạy mà would nè tông đấy thà lẽ lo thế sẽ gu bị biểu lại ta ba chi nó chạy mà đấy rồi bông giảm nhiều 3 It's a pity you couldn't come to the concert yesterday. It's a pity, you couldn't come to the concert yesterday. Maniga, Gita Buego, Mimala Nangera, Simagonziave. Dara Lagelugaro, Minchai Tuama, Tajaro, Tidonga, Ayago, a Pikerago, Piking Goma to the Bonsan at your Kajaro, would have passed participant at your army. You would have enjoyed it. Minchai Tuama. You'd have enjoyed it. You would have enjoyed it. 4. Shall I apply for the job or not? Logo shawamla, shawabula. What? Would What would you in my position? Or do dome. What would you do in my position? 5. I was in a hurry when I saw you. Past tense ဖြစ်နေတယ်။မင်းကငါတွေ့လိုက်တော့ငါအရေးကြီးနေတာအရင်စလို့ဖြစ်နေခဲ့တာ။ Otherwise အဲ့လိုမှမဟုတ်လို့ရှင်တော့ I ဒါဆိုအတိတ်ဆိုတော့ would have past participle သုံးမယ် to talk စကားပြောဖို့အရင်စလို့ဖြစ်နေခဲ့လို့ပါအဲ့လိုသာမဖြစ်ခဲ့ဘူးဆိုလို့ရှင်မင်းကငါရပ်ပြီးစကားပြောခဲ့ပါတယ်တကယ်တော့မပြောခဲ့ဘူးအဲ့ဒါသုံးမယ်ဆိုတော့ I would have stopped stopped I would have stopped to talk မင်းစကားမင်းကိုရပ်ပြီးတော့စကားပြောမိခဲ့မှာပါ 6 We took a taxi home last night but got stuck in the traffic အတိတ်ဖြစ်နေပြီပြီးခဲ့တဲ့ညကအင်ကိုတက္ကစီငှားပြီးတော့ပြန်လာခဲ့ကြတယ်ဒါပေမဲ့ got stuck လမ်းမှာ jam ဖြစ်နေတယ် in the traffic ရင်ကြောထဲမှာသွားရပိတ်မိနေတယ် got stuck in the traffic အဲ့တော့အတိတ်ဆိုတော့ would have နဲ့သုံးမယ် it would have ဘာဖြစ်မလဲ quicker adjective ကိုတွေ့တယ်ဆိုတော့ be တစ်လုံးဆွဲသုံးမယ် it would have been တော့ be က been ဖြစ်သွားမယ် it would have been quicker to walk လမ်းလျှောက်ရင်တောင်အဲ့ထက်ပိုမြန်လောက်တယ်အဲ့ထက်ပိုမြန်မှာအဲ့ဒါတကယ်တော့လမ်းမလျှောက်ခဲ့ဘူးအတိတ်တုန်းကမဖြစ်ခဲ့တာကိုဖြစ်ချင်တဲ့ပုံစံနဲ့ပြောတာ would have past participle နဲ့သုံးတယ် 7 Why don't you go and see Claire Claire ကိုဘာဖြစ်လို့သွားမကြည့်တာလဲဆိုတာ Claire ကိုသွားကြည့်လိုက်ပါလားအဲ့လိုပြောတာ she Claire ကိုသွားကြည့်လိုက်ပါ she ဘာဖြစ်မလဲအခုသွားကြည့်လိုက်ပါဆိုတာဒါ present tense နဲ့ပြောနေတာဒီပြစ္ဆုတ်ပံကာလမှာပြောနေတာဒီတော့ would infinitive ပဲသုံးပါ she would very pleased က adjective ဆိုတော့ she would be very pleased to see you မင်းကိုတွေ့ရင်အရန်ကျေနပ်သွားမှာအဲ့တော့မင်းကိုတွေ့ရင်အရန်ကျေနပ်သွားမှာဆိုတာဒါလည်းပဲ तू မသွားရသေးဘူးသွားရင်ကျေနပ်သွားမယ်ဆိုတာကိုစိတ်ကူးပြီးပြောလိုက်တာအဲ့ဒါကြတော့ပြစ္ဆုတ်ပံမှာစိတ်ကူးပြီးပြောတော့ would 8 Why didn't you do the exam ဘာဖြစ်လို့စာမေးပွဲမဖြေခဲ့တာလဲစာမေးပွဲဖြေတာကို do the exam နဲ့သုံးတာတစ်ခုကိုလည်းလေ့လာမယ်ဘာဖြစ်လို့စာမေးပွဲမဖြေခဲ့တာလဲ past tense ဒါဆိုလို့ရှိရင် would have past participle နဲ့သုံးတော့မယ် I'm sure you would have ဘာဖြစ်လဲဖြေခဲ့လို့ရှိရင်အောင်မင်းအောင်မှာ I'm sure you would have passed P-A-S-S-E-D you would have passed it ဖြေခဲ့မင်းအောင်ခဲ့မှာငါအသေးချာပြောရတယ်အဲ့ပုံစံနဲ့ပြောတာအဲ့တော့ you would have passed it you'd have passed it 9 In an ideal world everybody enough to eat ideal world ဆိုတာလုံးဝပြည့်စုံသောအကောင်းဆုံးဖြစ်သောလောကကြီးမှာ ideal စံပြလောကကြီးထဲမှာအကောင်းဆုံးလောကကြီးထဲမှာဆိုရင်အားလုံးပြည့်စုံနေတဲ့လောကကြီးထဲမှာဆိုရင် everybody လူတိုင်းမှာ enough to eat စားစရာအလုံးလောက်ရှိမှာစားစရာအလုံးလောက်ရှိမှာဒါလည်းစိတ်ကူးရင်ပြီးတော့ပြောတာ would နဲ့သုံးပါတယ် everybody would
enough to eat ဆိုတော့စားစရာလုံလုံလောက်ရှိမှာဆိုတော့ have ကိုသုံးမယ် everybody would have enough to eat စားစရာလုံလုံလောက်ရှိမှာပဲ ideal world ဆိုတာကတော့တကယ်ကိုအားလုံးအပြည့်မရှိချွင်းချက်မရှိအားလုံးပြည့်စုံနေတဲ့လောကမျိုးပြောတာ Well ဝါကြလေးတွေပြန်ဖတ်မယ် 1. They had us a lot. I don't know what we would have done without their help. 2. You should go and see the film. You would enjoy it. 3. It's a pity you couldn't come to the concert yesterday. You would have enjoyed it. 4. Shall I apply for the job or not? What would you do in my position? 5. I was in a hurry when I saw you. Otherwise, I would have stopped to talk. 6. We took a taxi home last night but got stuck in the traffic. It would have been quicker to walk. 7. Why don't you go and see Claire? She would be very pleased to see you. 8. Why didn't you do the exam? I'm sure you would have passed it. 9. In an ideal world, everybody would have enough to eat. 36.3. Each sentence on the right follows a sentence on the left. Which follows which? ညာဘက်ကဝါကြအသီးသီးဟာဘယ်ဘက်ကဝါကြအသီးသီးနောက်ကနေလိုက်မယ်အဲ့တော့ဘယ်ဝါကြကဘယ်ဝါကြနောက်ကလိုက်ပါမလဲ Number 1 ကိုဖြည့်ပြထားတယ် I'd like to go to Australia one day တနေ့မှာ Australia ကိုသွားချင်တယ် It would be nice ကောင်းပါပဲအဲ့တော့ Australia ကိုတနေ့မှာသွားရရင်ကောင်းပါပဲတွဲပြထားပြီ 2. I wouldn't like to live on a busy road ရင်သွားရင်လာများတဲ့စူညံတဲ့လမ်းမပေါ်မှာမနေချင်ဘူးအဲ့တော့ I wouldn't like အဲ့လိုမျိုးမနေချင်ပါဘူးအဲ့တော့ဘာဖြစ်မလဲဒီဘက်ကဘာနဲ့တွဲမလဲကြည့်မယ် A B C D E F ဒီဘက်ကသူကပြထားတာက I wouldn't like to live on a busy road ရင်သွားရင်လာများပြီးတော့စူညံတဲ့လမ်းပေါ်မှာမနေချင်ဘူးဆိုတော့ဘာဖြစ်နိုင်မလဲ It wouldn't have been very nice ဒါလည်းမဟုတ်ဘူးဒါကအတိတ်ကိုရည်ရွယ်ပြောမှာ It would have been fun ပြောစရာကောင်းမှာဒါလည်းမဖြစ်နိုင်ဘူးသူကမနေချင်ဘူးဆိုတော့ It won't be much fun စိတ်ပြောစရာကောင်းမှာမဟုတ်ဘူးဆိုတော့ဒါနေတာကပြောလမ်းမှာပေါ်နေတာမနေတာကပြောစရာကောင်းတာမကောင်းတာနဲ့မဆိုင်ဘူး It wouldn't be very nice သိကောင်းမှာမဟုတ်ဘူးဒါစဉ်းစားစရာရှိတယ်နောက်တစ်ခု It will be fun ပြောစရာကောင်းမှာအဲ့တော့စူညံတဲ့လမ်းမှာကြီးပေါ်မှာမနေချင်ပါဘူးဆိုမှတော့အဲ့လမ်းပေါ်မှာပြောစရာကောင်းပါမလားမကောင်းဘူးအဲ့တော့ It wouldn't be nice E နဲ့တွဲမယ် Number 2 E နဲ့တွဲတယ် It wouldn't be very nice သိကောင်းမှာမဟုတ်ဘူးစူညံတဲ့လမ်းမှာကြီးပေါ်မှာမနေချင်ဘူးကွာသိကောင်းမှာမဟုတ်ဘူးဒါတွဲလို့ရပါပြီဒါလည်းပဲမနေရသေးဘူးစဉ်းစားပြောတာ 3. I'm sorry the trip was cancelled past tense ဖြစ်သွားပြီစိတ်မကောင်းပါဘူးခရီးစဉ်ကိုဖျက်ပလိုက်ပါပြီအဲ့တော့ဘာဖြစ်မလဲ3ခုကျန်တယ်3ခုကဘာနဲ့ပါလဲ A ရဲ့ B ရဲ့ F ကဲအဲ့ထဲမှာရွေးမယ် A ရဲ့ B ရဲ့ D ရဲ့ F ကဲ၄ခုထဲမှာရွေးမယ် I'm sorry the trip was cancelled ခရီးစဉ်ကတော့ဖျက်ပလိုက်ပြီဟဲ့တောင်းစိတ်မကောင်းပါဘူးအဲ့တော့ခရီးစဉ်ဖျက်ပလိုက်ပြီဆိုတော့ဖျက်တာမဖျက်ခဲ့ရင်ဘာဖြစ်မလဲအဲ့ပုံစံနဲ့ပြောရမယ်ဖျက်တာမဖျက်ခဲ့လို့ရှိရင်အခုဖျက်ပလိုက်ပြီ It wouldn't have been very nice မဖြစ်နိုင်တော့ဘူး It would have been fun သူကအဲ့နှစ်ခုပဲရွေးစရာရှိနေဘာကြောင့်လဲ past tense the trip was cancelled ဒီစဉ်ကိုဖျက်ပလိုက်ပြီဖျက်တာမဖျက်ဖြစ်ခဲ့ရင်ဆိုတော့အတိတ်ကအကြောင်းကိုရည်ရွယ်ပြောတော့ would have past participle ဝေကြတွေကိုရွေးမှာနှစ်ခုပဲကျန်တော့တယ်အဲ့တော့ wouldn't မဖျက်တာမဖျက်ခဲ့ရင် wouldn't have been very nice ဆိုတာသိကောင်းမှာမဟုတ်ဘူးဆိုတဲ့အဓိပ္ပာယ်နဲ့မဆက်ဆက်ဘူး It would have been fun ပြောစရာကောင်းခဲ့မှာဆိုတဲ့ဝေကြနဲ့ကြိုက်တယ်
ဒါကြောင့်3သည် B နဲ့တွဲမယ် I'm sorry the trip was cancelled it would have been fun Okay number 4သွားမယ် I'm looking forward to going out tonight looking forward ဆိုတာမျှော်လင့်တာ to နောက်က gerund လိုက်ထားတာ noun ပဲလိုက်ရတာ looking forward to နောက်က verb မလိုက်ရဘူးဆိုတာသိထားရမယ် I'm looking forward to going out tonight ဒီညအပြင်ထွက်ဖို့မျှော်လင့်နေတယ်မျှော်လင့်ထားတယ်ဒီညအပြင်ထွက်ဖို့မျှော်လင့်ထားတယ်ဆိုတော့ I'm looking forward ဆိုတော့ future ကိုရည်ရွယ်ပြီးပြောတယ်လောလောဆယ်ပြောတာပစ္စုပန်နဲ့ပြောတယ်အဲ့တော့သူကဘာဖြစ်မလဲဒီညအပြင်ထွက်ဖို့မျှော်လင့်ထားတယ်ဘာဖြစ်မယ်ထင်တယ်လဲသုံးခုပဲကြံတော့တယ်wouldn't have been နဲ့တော့မဆိုင်တော့ဘူးဒီဘက်က it won't be much fun and it will be fun ဒီနှစ်ခုပဲရှိမယ်ဒီအဲ့ထက်မှရွေးမယ်အဲ့တော့ it won't be much fun ကသိပ်ပြောစရာကောင်းမှာမဟုတ်ဘူး it will be fun ကပြောစရာကောင်းမှာဘယ်ဖြစ်မလဲ it will be fun ဖြစ်ရမှာပေါ့အဲ့တော့ number 4က F I'm looking forward to going out tonight ဒီညအပြင်ထွက်ဖို့မျှော်လင့်ထားတယ်ပြောစရာကောင်းမှာ it will be fun ဒါတကယ်ဖြစ်မယ်ဟာ looking forward to ဆိုတာကတကယ်မျှော်လင့်ထားတာ 5 I'm glad we didn't go out in the rain မိုးရွာတယ်အပြင်မထွက်ခဲ့တာဝမ်းသာတယ်ကွာအပြင်မထွက်ခဲ့မိတာဝမ်းသာတယ် past tense we didn't go out ထွက်တာထွက်ခဲ့လို့ရတာဘာဖြစ်မလဲဟိုဘက်မှာကြည့်ဒီက past tense ပြောတော့ past tense တစ်ခုပဲကျန်တယ် it wouldn't have been very nice ထွက်တာထွက်ခဲ့လို့ရတော့သိကောင်းမှာမဟုတ်ဘူးသိကောင်းခဲ့မှာမဟုတ်ဘူး A နဲ့တွဲတယ် number 5 A နဲ့တွဲမယ် 6 I'm not looking forward to the trip အမှလည်းကြည့် looking forward နောက်က to looking forward to နောက်ကနောင်ပဲလိုက်တာ the trip I'm not looking forward to the trip ခရီးထွက်ဖို့တော့မျှော်လင့်မထားဘူးထွက်တာထွက်ခဲ့လို့ကတော့ဘာဖြစ်မလဲ it won't be much fun သိပြောစရာကောင်းမှာမဟုတ်ဘူးတော့ဖြစ်ရင်လည်းသိပြောစရာကောင်းမှာမဟုတ်ဘူးဒါအခုလောလောဆယ်ပြောတာအဲ့တော့6က D နဲ့တွဲတယ် alright အတွဲဝါကြလေးတွေပြန်ပြီးတော့ဖတ်ပြမယ် 1 I'd like to go to Australia one day it would be nice 2 I wouldn't like to live on a busy road it would have been fun sorry I wouldn't like to live on a busy road it wouldn't be very nice 3 I'm sorry the trip was cancelled it would have been fun I'm looking forward to going out tonight it will be fun 5 I'm glad we didn't go out in the rain it wouldn't have been very nice 6 I'm not looking forward to the trip it won't be much fun 36.4 Write sentences using promised plus wouldn't ဝါကြလေးတွေရေးမယ် promised နဲ့ wouldn't နဲ့တွဲပြီးတော့သုံးပြီးတော့ဝါကြရေးပါမယ် 1 I wonder why Laura is late Laura ဘာလို့နောက်ကျနေလဲသိချင်လိုက်တာမှန်တော့အပြင်မှာဗမာစကားပြောရင် Laura ဘာဖြစ်လို့နောက်ကျနေမှမသိဘူးဆိုတာကသိချင်နေတာဒါကို I wonder နဲ့သုံးတယ် I wonder why Laura is late she promised she wouldn't be late နောက်ကျတယ်ဖြစ်နေတော့နောက်မကျပါဘူးလို့သူကတိပေးခဲ့တယ်ဆိုတော့ promised နဲ့ wouldn't နဲ့တွဲရတယ်အဲ့တော့အခုနောက်ကျနေတယ်ဆိုတော့နောက်မကျဘူးလို့ကတိပေးခဲ့တယ်လို့ပြန်ပြီးရေးတာ 2 I wonder why Steve hasn't phoned Steve ဘာလို့ဖုန်းမဆက်သေးမှန်းမသိဘူးကွာအဲ့တော့ Steve ဘာလို့ဖုန်းမဆက်သေးဘူးလဲဆိုတာကိုသိချင်တယ်ဗမာလိုပြောရင် Steve ဘာဖြစ်လို့အခုထိဖုန်းမဆက်သေးမှန်းမသိဘူး He promised သူကတိပေးထားတယ်ဖုန်းဆက်ပါမယ်လို့ကတိပေးထားတယ်အတိတ်ကကတိပေးခဲ့တာဆိုတော့ would နဲ့သုံးတာ He promised he would phone ဖုန်းဆက်ပါမယ်လို့သူကတိပေးထားတယ်he would phone ကအတူရင် he'd phone နဲ့လုပ်လို့ရတယ် 3 Why did you tell Jane what I said ငါပြောထားတဲ့ဟာတွေဘာဖြစ်လို့ Jane ကိုပြောလိုက်ရတာလဲ
You promised မင်းကတိပေးခဲ့တယ်နော်မပြောပါဘူးလို့ကတိပေးခဲ့တယ်လို့ပြန်ရေးရမှာအခုတော့သူကပြောလိုက်တော့ You promised you wouldn't tell her မင်းသူမကိုမပြောဘူးလို့ငါ့ကိုကတိပေးထားတာ You wouldn't tell her For I'm surprised they didn't wait for us သူတို့ငါတို့ကိုမဆောင်ခဲ့တာအံ့ဩတယ်ကွာအမှန်တကယ်တော့သူတို့ကစောင့်မယ်လို့ကတိပေးခဲ့တာ They promised they would wait for us စောင့်ပါမယ်ဆိုပြီးသူတို့ကတိပေးခဲ့တာအဲ့တော့ဝကြလေးတွေပြန်ဖတ်မယ် 1. I wonder why Laura is late. She promised she wouldn't be late. 2. I wonder why Steve hasn't phoned. He promised he would phone. 3. Why did you tell Jane what I said? You promised you wouldn't tell her. 4. I'm surprised they didn't wait for us. They promised they would wait for us. 36.5 complete sentences use wouldn't plus a suitable verb. ဝကြတွေကိုဖြည့်မယ် wouldn't နဲ့တင့်တော်တဲ့ကရိယာတစ်ခုခုနဲ့တွဲပြီးတော့သုံးပါ 1. I tried to warn him but he wouldn't listen to me. ဒီနေရာမှာက refused အဓိပ္ပာယ်ပေါက်တဲ့ပုံစံနဲ့ရေးမှာကြီးပဲသူ့ကိုငါကြိုးစားပြီးသတိပေးခဲ့တယ်ဒါပေမဲ့သူငါစကားနားမထောင်ခဲ့ဘူးဒီပုံစံဒီလိုဘာသာပြန်တယ် 2. I asked Amanda what had happened ဘာဖြစ်သွားတယ်ဆိုတာကိုငါက Amanda ကိုမေးခဲ့တယ် but she ဒါပေမဲ့သူမကမပြောဘူးပေါ့ she wouldn't tell me ဒါပေမဲ့သူမကငါ့ကိုမပြောဘူးဆိုတာကညင်းဆိုတယ်ပြောဖို့ညင်းဆိုတယ်ကိုကမေးတယ်သူကပြောဖို့ညင်းဆိုတယ် 3. Paul was very angry about what I'd said ငါပြောလိုက်တဲ့ what I'd said က what I had said ငါပြောလိုက်တဲ့စကားနဲ့ပတ်သက်ပြီး Paul ကတော်တော်ကြီးကိုစိတ်ဆိုးသွားတယ် and to me for 2 weeks နှစ်ပတ်ကြာအောင်ငါ့ကိုဘာဖြစ်မလဲစိတ်ဆိုးသွားတော့စကားမပြောဘူးပေါ့စကားပြောဖို့ညင်းဆိုတယ်အဲ့တော့ and wouldn't speak to me for 2 weeks စကားမပြောဘဲနေတာနှစ်ပတ်လောက်ကြာသွားတယ် 4. Martina insisted on carrying all her luggage. Martina ကသူ့ရဲ့ဝန်စီစလဲပစ္စည်းတွေအကုန်လုံးသူ့ဘာသူပဲသယ်မယ်ဆိုပြီးတော့အတင်းအကျပ်လုပ်သွားတယ် insisted on carrying အဲ့တော့ဘူးမှအကူအညီမယူဘူးအကုန်လုံးသူ့ဘာသူသယ်မယ်ဆိုပြီးတော့လုပ်သွားတယ် she သူမညင်းဆိုမယ် she wouldn't ဘာဖြစ်မလဲ me help her အဲ့တော့သူငါ့ကိုသူ့ကိုအကူအညီမခံခဲ့ဘူးမကူညီစေခဲ့ဘူးဆိုတော့ let နဲ့သုံးမယ် she wouldn't let me help her အကူအညီမခံခဲ့ဘူးအဲ့တော့ဒီဝါကြလေးတွေပြန်ဖတ်မယ် 1. I tried to warn him but he wouldn't listen to me 2. I asked Amanda what had happened but she wouldn't tell me 3. Paul was very angry about what I'd said and wouldn't speak to me for 2 weeks. 4. Martina insisted on carrying all her luggage. She wouldn't let me help her. ဒီဝါကြတွေမှာ wouldn't be refused ဆိုတဲ့အဓိပ္ပာယ်ရှိတယ်ဆိုတာကိုအမြဲမှတ်ထားပါ 36.6 These sentences are about things that often happened in the past. ဒီဝါကြတွေဟာအတိတ်တုန်းကမကြာခဏဖြစ်ခဲ့တဲ့အကြောင်းအရာတွေအကြောင်းဖြစ်ပါတယ် Complete the sentences using would plus the following ဝါကြတွေကို would နဲ့အောက်ပါကရိယာများနဲ့တွဲပြီးသုံးပါ Forget help shake share walk အတိတ်တုန်းကအဲ့လိုလုံးလေးလောက်ထားရှိခဲ့တယ်ဆိုတဲ့ပုံစံနဲ့သုံးပါ 1. Whenever Richard was hungry he would walk out of the room Richard စိတ်ဆိုးတဲ့အခါတိုင်းအခန်းပြင်ထွက်သွားလိမ့်ရှိတယ်အဲ့ဒါ would walk ပြီးသွားပြီ 2. We used to live next to a railway line မီးထားလမ်းဘေးမှာငါတို့နေခဲ့ကြတာအရင်တုန်းကနေခဲ့တာ used to ဆိုတော့အခုမနေတော့ Every time a train went past ယထာဖြတ်သွားတဲ့အခါတိုင်း the house would shake အိမ်ကလှုပ်သွားတာပဲအိမ်လှုပ်သွားလိမ့်ရှိတယ်ယထာဖြတ်သွားတိုင်းအိမ်လှုပ်သွားလိမ့်ရှိတယ်
Emma would shake အတိတ်ကဖြစ်လေဖြစ်တာရှိခဲ့တဲ့အရာကိုသုံးတာ 3. George was a very kind man. George ကအရန်ကိုကျင်နာတတ်တဲ့လူတစ်ယောက် He လှုပ်လေလှုပ်ထားရှိတဲ့ဆိုတော့ he would always you အဲ့တော့သူကအမြဲတမ်းမင်းကိုကျင်နာတတ်တဲ့သူဆိုတော့သူဘာလုပ်မလဲကူညီလိမ့်မယ် he would always help you if you had a problem မင်းမှာပြဿနာတာရှိလို့ကတော့သူကအမြဲတမ်းကူညီမှာGeorge ကအရင်တော့တွေ့ခဲ့ဘူးတဲ့ George ပေါ့လေအရန်ကိုကျင်နာတတ်တဲ့သူကူညီပေးလို့ရှိခဲ့တယ် she would always help ဒါစိတ်ကူးရင်ပြောတာမဟုတ်အတိတ်တုန်းကလှုပ်လေလှုပ်ထားရှိတာကိုပြောတာ he would always help you သူကဘယ်သူပဲအကူအညီလို့ကူညီပေးတတ်တယ် 4. Brander was always very generous. Brander ကအမြဲတမ်းရရောတတ်တဲ့သူ She didn't have much. သူမှအများကြီးတော့မရှိဘူး But she would ဘာဖြစ်မလဲအများကြီးမရှိပေမဲ့ရရောတာဆိုတော့မျှဝေသုံးမယ် But she would share what she had with everyone else. အဲ့တော့လူတိုင်းနဲ့သူကသူ့မှာရှိတာလေးကိုမျှဝေသုံးထားရှိတယ် She would share. 5. You could never rely on Joe. Joe ကိုတော့ဘယ်တော့မှအားကိုးလို့မရဘူး It didn't matter how many times you reminded him to do something. It didn't matter. အဲ့ဒါပြဿနာမဟုတ်ကိစ္စမဟုတ် How many times you reminded him ဘယ်နှကြိမ်ပဲသူကိုသတိပေး to do something တခုခုလုပ်ဖို့ကိုဘယ်နှကြိမ်သတိပေးကိစ္စမရှိဘူး He would always forget သူကမေ့သွားတာပဲဒါအတိတ်တုန်းကဖြစ်တာရှိတာဘယ်နှကြိမ်သတိပေးအဲ့ဒါအရာမထင်ဘူးဟေသူမေ့သွားတာပဲဒီအတိတ်ပဲဝါကြရကြံပြီးဖတ်မယ် 1. Whenever Richard was angry he would walk out of the room 2. We used to live next to a railway line. Every time a train went past, the house would shake. 3. George was a very kind man. He would always help you if you had a problem. 4. Brander was always very generous. She didn't have much, but she would share what she had with everyone else. 5. You could never rely on Joe. It didn't matter how many times you reminded him to do something, he would always forget. Well, that's the end of Unit 36. Thank you very much for listening to my lecture, and I wish you all good luck.